သမាស냐ပြិဒ္ဒာများအားလုံးမဲမင်္ဂလာပါရှင်ဒီနေ့မှာတော့တက္ကင်ပေါင်းမှဆုဆောင်တင်ကြရတယ်တက္ကင်ကိုယ်တော်မှိုင်းတင်စားပြောသောပုံမြများဆောက်ကကနိတက္ကင်ကိုယ်တော်မှိုင်းပြောတဲ့ဗေမင်းအစိုးရကောင်းတယ်ဆိုတဲ့အကြောင်းအရာလေးကိုပြောပြပေးကြမှာပါတယ် ဒီတော့အစီအစအလေးမစခင်မှာတော့ကျမတို့ရဲ့ Ba Ma San Myar TV Channel လေးကို Subscribe လေးနှိပ်ပြီးတော့အားပေးထောက်ထားကြပါအောင်ရှင်။စိတ်ဝင်စားဘဲကောင်းတဲ့ဗီဒီယိုအသစ်တွေတင်တိုင်းမှာကြည့်ရှုလို့ရအောင်လို့တော့ Subscribe နဲ့ Notification လေးကိုနှိပ်ပြီးတော့အားပေးထောက်ထားကြပါအောင်ရှင်။ဒီတော့အစီအစအလေးစကြပါမယ်။ဆရာကြီးသခင်ကိုရောင်းမိုင်းက1249ခုနဲ့မတိုင်မီမြမပရင်တူမင်းလက်ထက် Britree ခက်ကနေဗိဒိရှနေကျက်က ဂျပန်ဖက်စစ်ကအင်္ဂလိပ်လွတ်လပ်ရေးကြင်ညာပေးတဲ့ခေတ်တည်း၂ပါ90အတွင်းမှာတိုင်းပြည်အုပ်ချုပ်သူမင်းဆွေရအမျိုးမျိုးရရဲ့အုပ်ချုပ်မှုပုံတွေကိုပြတ်တမ်းတွေးကြည့်ခဲ့ရတဲ့ပုံကကြီးဖြစ်ပါတယ် ဒါကြောင့်ကျွန်တော်တို့ကဆရာကြီးတခင်ကောရမိုင်းနဲ့တွေ့ဆုံကြတဲ့အခါဆက်မီဆက်ရနိုင်ငံရေးလူမှုရေးစာပေရေးဆရာတွေကိုပြောကြရင်လည်းခေတ်ဆတ်ဆတ်မှာဆရာကြီးဖြတ်သန်းတွေ့တည်ခဲ့ရတဲ့ main အဆိုရများအနက်ပြည်သူတို့ရဲ့စီပွားရေးလူမှုရေးပညာရေးစတဲ့အကျိုးစီးပွားများနဲ့ပတ်သက်ပြီးတော့စီမံအုပ်ချုပ်ပုံတို့ကဘယ်အဆိုရခေဘယ်အဆိုရလက်ထက်မှာကောင်းမွန်ပြီးတော့ဘယ်အဆိုရခေဘယ်အဆိုရလက်ထက်မှာဆူဆူဝါးဝါဖြစ်ပါတယ်လို့မင်းများကြပါပါတယ်ဆရာကြီးတခင်ကောရမိုင်းကအထက်ပါအမြင်စကားကိုအစ်បားပုံမမာကလေးနဲ့ဖြည့်ချပါပါတယ် ကျက်ကြော်ဤမန္တလေးတီဆိုတော့အုတ်ကတဲ့ကြီကားနှစ်ကြော်ကားနှစ်အေကားတဲ့အစဉ်လိုက်စကြည့်ရင်တော့120တိဖြစ်တယ်။အဲဒီ122ခုနဲ့ကတော့ရန္တနာပုံမန္တလေးမြို့ကိုမင်းတို့ဘီဂျီတိရောက်ခဲ့တဲ့နှစ်ဖြစ်တယ်။မန္တလေးမြို့တိရောက်တာနဲ့မန္တလေးနယ်တိရောက်တာတစ်ချိန်နဲ့တစ်နှစ်ထဲတော့မဟုတ်ဘူး။နန်းတော်ကြီးကို126ခုနဲ့မှတိရောက်ပြီးတော့ကျုံးမြို့ရအစရှိတဲ့မြို့တော်ကြီးကိုတော့122ခုနဲ့မှစတင်တိရောက်တဲ့ ညတော်တိစားမဲ့နေရာကိုတော့128ခုနေကစပြီးတော့တော်ရှင်းညီညွတ်လုပ်ငန်းတွေလုပ်ကြတာပေါ့ဒါဗိမဲ့မှတ်သားလိုလွယ်အောင်ဆိုပြီးတော့ကျုံးမြူရိုပနက်ချတိစားတဲ့တက်ကြရီ121ခုကိုအုတ်ကျစ်ကြောကြီးမန္တလေးတီလို့ခေါ်တွင်ခဲကြတယ်မင်းတို့မင်းသားက124ခုနေမှာအာနာရရှိနေတယ် အနာရရှိတာကိုအမှန်တကယ်ပြောရရင်တော့အင်းရှင်မင်းသားကနာမျိုးသားရဲ့တတိရှီမှုနဲ့လုံးရည်ကြံရည်ပေါဝင်ခဲ့တဲ့အတွက်ဆိုရင်တော့မမှားပါဘူးအင်းရှင်မင်းသားဆိုတာက1300ပြည့်အရေးတော်ပုံခေတ်မှာဒုမအစီယုံဥက္ကဋတာတောင်းဝင်ကိုထမ်းဆောင်ခဲ့တဲ့တကင်ထိတ်တင်ကိုရော်ကြီးရဲ့အဖိုးဖြစ်တယ်။စကားစက်မိလို့တကင်ထိတ်တင်ကိုရော်ကြီးအကြောင်းကိုနည်းနည်းပြောပြရအောင်မေး။သူရဲ့အင်းရှင်မားဇနီးကဒုတီဘောဘုရင်ရဲ့တတိယသမီးပေါ့။တီဘောဘုရင်ကမင်းနှောင်းဘုရင်ရဲ့သားဖြစ်တော့တတိယသမီးတော်ကတော့မင်းနှောင်းဘုရင်ရဲ့မြီးပေါ့ကွယ်။ညီတော်နာတော်အရင်ဖြစ်ကြတဲ့အင်းရှင်မင်းသားရဲ့မြီး တခင်ထိတ်တဲ့ကိုတော်ကြီ म म းနဲ့မင်းနှုံးပုရင်ရဲ့မြတတိယသမီးတော်တို့ကတခင်ဆိုတော့မနမနှောင်းဝမ်းမဲကွဲကြသေးတယ်ရလီသူတို့နှစ်ဦးလက်ထတဲ့ကိစ္စမှာဆရာလေးတတော်ကိုကိုကြီးဆောင်ရွက်ပေးခဲ့မှုပါတယ်ဓုဗမာအစီယုံကဆရာတို့ပါဝင်ပြီးတော့နายရကတောင်းဝထမ်းဆောင်တဲ့အခါသူလေးတတော်ကိုကိုကြီးအားပေးဖို့ရလာတယ်သူ့အနေနဲ့အရှင်မင်းရဲ့မြသေဘပရင်တမတ်ဖြစ်ပေမဲ့ဗရေသတိစိတ်တော်မရှိရှာပါဘူး စည်ရဲသားပြစည်းမဲ့များအတွင်းမှာပဲအယောဒဝင်းဆက်ဆက်နေထိုင်လို့တဲ့ဆန္ဒရှိတာကိုလည်းသိရတယ်။နေလဲနေတယ်၊ဒီဘက်မှာအစည်းအုံးကြီးရဲ့စီအောင်ရေးကိစ္စအတွက်မုံရအထက်ကဏီကနေလို့မင်းကင်းတို့ဆိုရဲမြို့ရွာတွေကိုဆရာတို့သွားကြတဲ့အခါတော့ပထမတစ်ခေါက်တုန်းကဆိုရင်စီးဘော်ကြောဘက်ကိုတိတ်မရှိဘူး။တခင်ရင်သိင်းဝင်ထားတဲ့လူလောက်ပဲတင်းမောစိတ်ကစီးကြိုကြဆရာတို့စီလာမေးကြမြန်းကြတာပဲ။တရားဝဲရို့ဆွေးနွေးဝဲလို့ဆိုရင်လေချက်ပွင့်ခွေဝဲတော့မရှိပါဘူး။ ဆရာတို့လေစိတ်မကျေနပ်တာနဲ့နောက်တစ်ခေါက်ထပ်သွားကြပြန်လားလीအဲ့ဒီခါထိတ်တင်ကိုရောជីကိုခေါ်သွားပြီးတော့အင်းရှင်မီးရဲ့ညီတီဘောဖခင်ရဲ့သမက်မင်းသားထိတ်တင်ကိုရောជីပါတယ်လို့သတင်းလွှင့်လိုက်တယ်။အဲ့ဒီသတင်းလေးကြားရတော့တော်ရော်မျိုးပါဆိုသလိုပဲမင်းသားကိုကြည်ကြင်မြင့်ကျင်ကြတော့ဆရာတို့ကိုသင်းမောင်စိတ်ကလာကြကြတာကဲညွတ်မတတ်ပါပဲ။တရားဝဲလေးလည်းဝဝဲကွဲပဲတွွင်းမွေးအဲ့ခံလိုက်ကြတယ်မပြောပါနဲ့တော့ဘൈခွေးနမ်းမတတ်ဆိုသလိုပါပဲ။သူ့အចောင်းပြူပြီးတော့မှအစီယုံရဲ့စီယုံကြီးအားကလည်းတတော်တော်တက်လာလေ အသိဝင်နေလဲများလာတယ်။ထိတ်ထိန်ကိုရောကြီးကဗရေတဲ့တဲ့စိတ်ရှမပြေစိတ်မပေါ့ပေမဲ့လူရုပ်လက္ခဏာပေါ်တဲ့ကတော့ရှေးကလူတွေအမြင်နဲ့ဆိုရင်တော့တကယ်ထီးမှုနဲ့ဟန်ပါတယ်လို့ဆိုကြတာပေါ့။တားရည်လည်းကောင်းလူရည်လည်းတတ်နေ။အလုံးရက်ကလည်းလူရမ်းစီဖြစ်ပြီးတော်တော်ခဏကြာချောမောတဲ့ပုံကိုယ်တူပါပဲ။သူ့လည်းအဲ့ဒီကနီကနဲကအပြတ်သိမကြပါဘူးကွာ။သခင်အသိဝင်ဖြစ်ပြီးတော့သူ့အမေရှေးကသခင်ဆိုတာတူလိုက်လို့သခင်ထိတ်ထိန်ကိုရောကြီးရဲ့လို့ဖြစ်လာတော့တာပဲ။ အေ berry, e ondan, really းအေးခုနကစကားဆက်ရအောင်မင်းတို့မင်းသားအာနာရရှိတယ်ဆိုတာကညီတော်အင်းရှင်မင်းသားရဲ့လုံရေချင်ရင်အများပြပါဝင်ခဲ့တာကြောင့်ဆိုရင်မမົ້າဘူးနောက်တော့ပကံမင်းလက်ထက်အမရပူရမြို့မှာမင်းတို့မင်းသားနဲ့ကနောင်မင်းသားတို့နေထိုင်ကြတဲ့အခါမှာပကံမင်းရဲ့အင်းတော်ပါများနဲ့တချို့မူးမတ်များကမင်းတို့မင်းနဲ့ကနောင်မင်းသားတို့နေထိုင်ကြရင်တ रु ဩစာမကြီးမှတ रु သဘောကြမလုပ်ကြရမှာ리고ဆိုရင်ပြီးတော့လုံချင်ပြချဖို့ကြံစီကြတယ်အဲ့ဒါကိုညီတော်ကနောင်မင်းသားကရိပ်မိလို့124ခုနှစ်ပြသာသူလာမှပဲတာမယာအချိန်ရနေပါအမရပူရကလည်းမတရား အဲ a, ism, our Goddess, our ့ဒီခ <has> ါမှန yup. ေ like ာက်ဖက်ကူပြီးတော့ရွှေဘိုအထိထွက်သွားကြတယ်။ရွှေဘိုရောက်တော့မင်းတို့မင်းသားကိုအေးအေးစင်းနေစေပြီးတော့ကနာမင်းသားကဘူဘာရဲမက်တွေဦးစီးတယ်။အမရဘူရာကိုရပ်ပေါင်း40ကြောင်းဝိုင်းရင်လုံးကြတော့မှ124ခုနဲ့တပေါင်းလာတယ်မှအောင်မြင်တယ်။အောင်မြင်ပြီးတဲ့နောက်မှရွှေဘိုကနောင်တော်မင်းတို့မင်းသားထံအကြောင်းကြားတယ်။အဲ့ဒီခါမှမင်းတို့မင်းသားကနောင်တော်ပကံမင်းနဲ့မိဖုရားရောအခြေအနေပါရွှေဘိုကိုခေါ်လာစေပြီးတော့ဘီးတော်အလောင်းမင်းတရားကြီးရဲ့ရာနည်းဖြစ်တဲ့ရွှေဘိုမြှို့မှာထီးနန်းဆိုင်ဖို့ကြံရွယ်တယ်လေ။ ဒါပေမဲ့ဆရာတော်သင်တာတော်တွေမူမဲ့ပညာရှင်တွေကအမရပူရမြို့ကိုပြန်လည်ထ í နှဲဆိုင်တာကပုံမသွင်းမြတ်မှဖြစ်တယ်လို့အကြံပေးကြလို့ရွှေဘိုမြို့မှာတနင်္ကိုလဆွတ်လို့နေပြီးမှ1256ခုနှစ်တစားမုန်းလမှာအမရပူရမြို့ကိုပြန်ပြီးတော့ထ í နှဲဆန်နေညိုကနောင်မင်းသားကိုအရှင်မင်းဖြစ်ခန့်နေနောင်နော်ပုဂံမင်းကိုလည်းနန်းတော်ရဲ့အရှိအမြောက်ဘက်မှာတ í ဆောက်အိမ်တော်နဲ့အိနှိဆန်အဖြစ်ချမ်းချမ်းသာသာထားတယ်။တခါအမရပူရမှာသုံးနှစ်လောက်နေပြီးမှအခုမန္တလေးမြို့တော်နေရာမှာရာကြီးဆန်တဲ့ဆောက်လို့နေထိုင်တယ်လေမန္တလေးနန်းတော်ကြီးနဲ့မြို့တော်ကိုပါတ í ဆောက်နှန်းဆိုင်တယ် မန္တလေးမြို့နယ်အနံ့တော်ကြီးကိုတိရှိရာမှာလိုအပ်တဲ့ပစ္စည်းပစ္စည်းရတွေကအသက်ဆက်ဆက်3000တန်းတာ၃မိတော့အမရဗူရမြောင်းကပစ္စည်းတွေ3000တန်းတာထည့်သုံးရသေးတယ်။အဲ့ဒီလိုအသုံးပြနိုင်ဖို့အတွက်တော့သီးနှံဆိုင်ရာအစားအယောင်ပစ္စည်းတွေလွတ်တော်ပြေတိုက်ကစပြီးအုတ်စိုရည်ဘက်စစ်ဘက်ဆိုင်ရာပစ္စည်းတွေဘာသာတာသနာရေးဆိုင်ရာအစားအယောင်ပစ္စည်းတွေရောဘန်နာတိုင်းနဲ့စားနေရိတ်ကကြီတော်တွေကပစ္စည်းတွေ မိမိပြရာသားတော်သမီးတော်နန်းတော်သူနန်းတော်သားတွေရဲ့အတောဆောင်ပစ္စည်းတွေစတဲ့ဖြစ်ပေါကွာရှိဖို့ပြဖို့ခရင်နဲ့အဆအုံအရာဝတ္ထုကြီးတွေကလည်းရင်အကုန်လုံးလိုလိုပြောင်းရွှေ့ကြရတယ်အဲ့လိုပြောင်းရွှေ့ရတဲ့အခါစည်ရင်သားတောင်းစလသမားတွေကတို့လူလှဲရင်နဲ့တို့အမရပူရာမြို့ဟောင်းကမန္တလေးမြို့သိနေရာအထိတည်ယူပို့ဆောင်ပြရတယ်တည်ယူပို့ဆောင်ခရီးလိုနန်းတော်ကြီးကတနည်းတစ်ချက်ခွဲသတ်မှတ်ပေးထားတယ်တဲ့ ဒါမီးမီးခုခုလို့ပေါ့လိကြဖြတ်ကြတော့စိယန်သာလှဲသမားတွေလည်းဒဇက်ငါးမှတ်ဆွတ်တလို့ရကြတယ်ဒီချက်ကိုစိယန်သာလှဲသမားတွေကမကြိနေကြအောင်လीကြေကြဲလန်လောင်လဲမပြောရဲကြတော့တို့တို့တိတ်တိတ်ကြိတ်ပြီးပြောကြတဲ့မေနာတစ်ထောင်ဆိုတဲ့အတိုင်းပဲအဲ့လိုတို့တို့တိတ်တိတ်ပြောတာကိုပဲနန်းတော်ကြီးကသိရလို့အရှင်မေနာကိုရင်ရုတ်ဖြတ်ပြီးတော့စိယန်သာလှဲသမားတွေထံသွားရောက်ဆုံဆင်းတယ်တနည်းတော့အရှင်မေနာကြီးကအနည်းငယ်ဆက်နေနိုင်လောက်မှာစိယန်သာလှဲသမားတွေကတစ်ပေရေးမှာသမင်းဆိုင်နဲ့အနားယူနေတော့ ချီလုံးကြီးချင်းညီတပတ်ခေါမောင်ကြီးနဲ့စည်ရန်သားလို့ရုပ်ပြောင်းနေဝင်သားတဲ့ပြီးတော့လဲသမားကြီးနဲ့ရောက်တဲ့ရအစကားတွေပြောရင်းနဲ့အမရပူရာမြဟောင်းကမန္တလေးမြို့သိက္ကိုပြစ္စည်းတွေတင်ယူပို့ဆောင်ရတဲ့အတွက်တဏိလှကဘလောက်ရတယ်လို့မေးမြန်းကြည့်လိုက်တယ်တဲ့အသက်60 70ခန်းရှိတဲ့အဖိုးကြီးတစ်ယောက်ကနင်တော်ကြီးကတော့တကြက်ခွဲပေးဖို့အမိချထားတယ်ဆိုတာပဲဒါပေမဲ့ဘကြီးတို့ကရတော့တကြက်အလုံးစုံ၅မှတ်ဆိုတယ်လို့ညသက်ွယ်လို့ဖြေးချတဲ့တခါအင်းရှိမင်သားကအဖိုးကြီးကိုဘကြီးကအသက်ဘလောက်ရှိပါပြီလဲလို့ထမ်းပြီးတော့အဖိုးကြီးက ဘာကြီးတလား90ဆိုပါတော့ကွယ်လို့ပြန်ဖြေတဲ့အေးရှင်မင်းသားကဒီလိုဆိုဘကြီးကမှန်နှင်းရှင်တို့ကုံးမဘုရင်တို့ပကံဘုရင်တို့ကိုကောင်းကောင်းမှီတာပေါ်တော့လို့မေးလိုက်တဲ့အခါအဖိုးကြီးကမှီတာပေါ်မောင်ရဲ့မှန်နှင်းရှင်ကုံးမောင်တို့တွေပဲကမလဲဘိုးတော်ဘုရင်ကိုယ်တော်ဘကြီးလိုကောင်းကောင်းမှီတာပေါ်လို့ပြန်ပြောတဲ့တဲ့အဲ့ဒီခါမှအေးရှင်မင်းသားကဆက်ပြီးတော့ဒါဖြင့်ဘကြီးရဲ့ကျွန်တော်တို့လူငယ်တွေဘုဒ္ဓရာဖြင့်မေပြားစေအခုမင်းတို့ရှင်မင်းကြီးအထီးပေါ်ဗျာ အဲ့ဒီဘာကြီးမိငယ်တွေ့ကြုံခဲ့တဲ့မင်းွေမင်းနစ်ခင်မဘယ်မင်းဘယ်လက်ထက်မှာဆင်းရဲသားများတိုင်းသူပြည်သားတွေအတွက်ငေ့ညာထောက်ထားပြီးတော့စောင့်ဝံ့နေမျှတာချောင်းလဲအောင်ကောင်းကောင်းမွန်မွန်စီမံအုပ်ချုပ်ပါဒလေဘယ်မင်းလက်ထက်မှာဆင်းရဲသားတွေတိုင်းသူပြည်သားတွေအပေါ်ငေ့ညာထောက်ထားခြင်းမရှိဘဲနဲ့မကောင်းတဲ့အပြစ်မှုတွေနဲ့ဆူဆူဝါဝါအုပ်ချုပ်ပါဒလေဆိုတာဒီပိယစီခမည်းတော်လူမေးလိုက်တယ်တဲ့အဲ့ဒီအခါကျတော့အဖိုးကြီးကညနေကြီးရှုံ့မဲ့လိုက်ပြီးတော့အင်းမိမမိတတ်ပါလိတူမောင်ရသူတို့ကြားတော့မပြောရဲပါဘူးဘာကြီးတွေ့ခဲ့သမျှသိခဲ့သမျှတော့ မင်းဆိုတဲ့အကောင်တွေကလीဘယ်မှမကောင်းပါဘူးကွ။မရကြီးမရငယ်မရမြောင်အမျိုးမျိုးယူပြီးတော့သူတို့တားမရဆေးမျိုးတစုကောင်းစားရေးကြီးစိန်မျိုးမျိုးခန်းနိုင်ရေးဩဇာအာဏာကြီးမားရေးအတွက်လုကြတာပါပဲ။တို့စည်ရင်သားတောင်းသူလဲသမားအလို့သမားတွေကတော့သူတို့ကောင်းစားရေးအတွက်အစရိကံဘွားကမတက်ကြရပါဘူးလို့ပြောလိုက်တဲ့ခါတော့အရှင်မင်းသားကြီးလည်းနောက်ထပ်ဘာမှမမြဲတော့ပဲနဲ့အသာထပြီးပြန်လာခဲ့ရတဲ့။အခုခင်မှာလည်းဆရာတွေ့ကြုံခဲ့ရသမျှမင်းအစိုးရဆိုတဲ့အကောင်တွေကအဲ့ဒီစည်ရင်သားလဲသမားကြီးပြောသလိုပဲ။ ပြေတူလူလူကောင်းချက်ကိုအဓိကတာလိုက <laughs> ြတာမပြည့်ရသေးပါဘူးတဲ့ရင်အောင်ကာဒစီတိုက်တလုံးတလာဝင်ကြီးရှေရာဆိုတာလေသူတို့တစုတော့ပါပဲလို့ပြောဆိုပြီးတော့ရှင်းမောနေပါတော့တယ်ပရိသတ်များရှင်ဒီနေ့မှကျမတို့ရဲ့ပါမဆန်များတီဗီချန်နယ်လေးကနေတင်ဆက်ပေးခဲ့တဲ့သခင်ကိုရောမိုင်းပြောတဲ့ဗေမင်းအစိုးရကောင်းတယ်ဆိုတဲ့အကြောင်းအရာလေးကိုပရိသတ်တွေအားလုံးကစိတ်နှစ်သက်မယ်လို့မျှော်လင့်ပါရယ်ဒီနေ့မှတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုအစုံထည့်လိုက်ပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင် ကျမတို့ရဲ့ YouTube channel လေးကို subscribe လေးနှိပ်ထားပေးဖို့လည်းမေမသာကြပါဦးနော်။ဒါအပြင် Facebook page လေးဖြစ်တဲ့ Bama Sanpia TV channel လေးကိုလည်း like နဲ့ share လေးလုပ်ပြီးတော့အားပေးထားကြပါအောင်ရှင်။ Bama Sanpia ပြိုင်တဲ့များအားလုံးပဲပျော်ရွှင်စရာကောင်းတဲ့ချိန်လေးဖြစ်ပါစေရှင်။